ဝမ်းစီပရိသတ်များအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ပတ်စဉ်တင်ဆက်နေကြဖြစ်တဲ့ဖတ်ချမှတ်ချက်အသုံးချဆိုတဲ့စီစဉ်လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါခင်ဗျာဒီနေ့ကျွန်တော်ဖတ်ပြပြီးမယ့်စာအုပ်လေးကတော့ဆံမမယင်ယင်ရဲ့အပြေးတိုင်းနှုတ်ဆက်လိုက်ရပါသည်ဆိုတဲ့စာအုပ်လေးတွေကနေပြီးတော့တကူသေးပေမဲ့အထီးမကျန်ပါဆိုတဲ့စာစုလေးကိုကျွန်တော်ဖတ်ပြပေးမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဆက်လက်ပြီးတော့နားထောင်ပေးကြပါအောင်ဗျာတကူသေးပေမဲ့အထီးမကျန်ပါတယောက်တည်းအဖို့မဲနေတဲ့ချိန်မှာတစုံတယောက်များကို့အနာရှိနေပြီးတိတ်ကောင်းမှပဲဆိုပြီးအထီးကျန်စိတ်ကိုချက်ကဖြစ်တည်စေခဲ့ပူကြမှာပါအဖို့ရသွားတော့လေအရင်ကမရှိခဲ့ဘူးတဲ့စိတ်ညစ်စရာတွေပူပန်စရာတွေကတနည်းမဟုတ်တနည်းပေါ်လာတာပါပဲအဖို့ရှိတာကောင်းတာလည်းဖြစ်နိုင်တယ်လို့တယောက်တည်းလည်းအဆင်ပြေအောင်နေလို့ရနိုင်တာပါပဲအဆင်ပြေကိုင်းညီတဲ့သူမဟုတ်ရင်ကိုယ်နဲ့တဟဇာတာမဖြစ်တော့တယောက်တည်းဘဝကိုပြန်သွားချင်ကြတာပါပဲတယောက်တည်းဆိုတာတယောက်တည်းရင်ဆိုင်ဖြစ်စင်းရက်တည်နေရမှာရှိနေအောင်မှပါပဲနှစ်ယောက်ဆိုလာပြန်ရင်လေသူ့အပြင်သူ့နဲ့ပတ်သက်တဲ့သရှိသမဲတွေကြောင့်ဖြစ်ပေါ်လာမဲ့အကြောင်းအရာတွေကိုဖြေရှင်းခံစားရတာတွေကရှိနေအောင်မှပါပဲတယောက်တည်းဆိုတဲ့ခေါင်းစဉ်ကိုကြောက်လို့အလိုတကြီးနဲ့ဘဝအတွက်အစမပြေသူတယောက်ကိုဘေးနားခေါ်ထားမိရင်အထီးကျန်ရတာထက်ဆိုတဲ့ခံစားနာကျင်မှုတွေသာကိုယ်အတွက်အပူလက်ဆောင်ဖြစ်စေနိုင်တယ်။နှစ်ယောက်ရှိနေလို့ကိုယ့်ရဲ့စိတ်ဓာတ်တွေကိုညှိနှိုင်းပြင်ဆင်မှုမရှိရင်နှစ်ယောက်သာအစမပြေတဲ့ဘဝကြီးနဲ့စိတ်ပြတ်စရာတွေကဖြစ်နေအောင်မှာပါပဲ။ဒီတော့တယောက်တည်းလည်းဖြစ်အောင်နေနှစ်ယောက်ဆိုရင်လည်းအစပြေအောင်နေဆိုတဲ့ theory နဲ့ယက်တည်ကြတာကအကောင်းဆုံးပါပဲ။လူများတွေကလည်းပြောတဲ့တယောက်တည်းအထီးမကျန်နေဘူးလားဆိုတဲ့သူတို့ရဲ့စကားတွေကလည်းနာကျင်စရာမဟုတ်ခံစားမနေပါနဲ့တော့သူ့မှာလည်းနှစ်ယောက်သာအစင်မပြေဖြစ်ပြီးသူ့တော်ကနဲ့သူထုံမပြနိုင်တာတွေလည်းရှိနေတာအမှန်ပါပဲနှစ်ယောက်သာတာယာနေလိုက်တာဆိုပြီးမြင်ပြီးအားကျတွေးတော်စင်ကြင်မှုမရှိအဖို့ရဖို့အရေးကိုလည်းအရန်အလီမပေးပါနဲ့မှန်ကန်တက်တော်တဲ့သူဆိုတာသူ့အချိန်နဲ့သူရောက်လာတာမျိုးပါကိုကလိုက်ရစရာမလိုအပ်ပါဘူးကိုလိုက်ရနေရင်လေကိုအတွက်တင့်တော်တာမဟုတ်ချင်မှဟုတ်မှာပါတယောက်တည်းရှိနေချိန်မှာလေတက်ရှိမဟုတ်တဲ့တခြားသောအရာအများစွာနဲ့အဖို့ရှိစေနှွေးထွေးစေပါလိမ့်မယ်လို့ယုံကြည်ထားပြီးနှစ်ယောက်သာရှိနေချိန်မှာလေပုံမူလက်တွေမြဲပြီးနှွေးထွေးတဲ့ဆက်ဆံရေးတွေကနေမအေးဆက်သွားရစေဖို့ရအပြန်အလှန်ဖြေလျှော့တိဆောက်သွားရမယ်ဆိုတာလေးလေမိမထားလိုက်ပါနဲ့လက်ရှိအချိန်ကကိုအတွက်အကောင်းဆုံးတိဆောက်ပြုပြင်နေထိုင်ရမယ့်အချိန်လို့မှတ်ယူပြီးအကောင်းဆုံးရှင်သန်နေထိုင်ပါ။ဟုတ်ကဲ့ပါဒီစာစုလေးမှာဆိုရင်တယောက်တည်းရှိနေတဲ့အချိန်မှာလည်းအထီးမကျန်နေဖို့ကျွန်တော်တို့အဖို့ရှိနေချိန်မှာလည်းကျွန်တော်တို့ရဲ့လက်တွေပေါ်နဲ့အတူတူဘလောက်ပဲအဆိုးရကြုံလာပါစေညှိနှိုင်းဖြည့်ရှင်သွားဖို့ဆရာမကရည်ထားပေးတာဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့အခုလိုမျိုးတားထောင်ပြီးရတဲ့အတွက်ကျေးဇူးအများကြီးတင်ရှိပါတယ်ခင်ဗျာ။ဒီလားဆုံးကြီး